โอเคยีเบ้ก็တော့ကျွန်တော်တို့ပြန်လေးထူထောင်ရေးအတွက်ကိုတော့ကျွန်တော်တို့ဒါအဲ့ဒီချိန်ကြာမှာပဲမှီမှာပေါ့နော်ချက်ချင်းငိမ့်ဆိုချက်ချင်းစီစဉ်လို့ရတာလည်းမဟုတ်ဘူးပေါ့ဆိုတော့ကျွန်တော်တို့ငွေချင်းတွေရန်ကုန်မှာရှိနိုင်အောင်ပြန်ပြီးတော့ကျွန်တော်လူစုရတဲ့အားမျိုးတွေရှိတယ်ဆိုတော့ဘယ်လိုပြောမလဲဒီနင်းစီအခွဲ့နင်းစီဖောင်ဒေးရှင်းကတော့ပုံမှန်နှစ်တိုင်းလို့လို့ပေါ့နော်ကျွန်တော်တို့ကဒုက္ခရောက်သည်ဖြစ်စေမရောက်သည်ဖြစ်စေကျွန်တော်ပွဲကပြီးတော့လှူနေကြဆိုတော့ဒီနှစ်ကတော့ဒီရေဘေးအတွက်ကိုတော့ကျွန်တော်တို့လူဖို့အတွက်ကိုကျွန်တော်ဆုံးဖြတ်လိုက်တယ်ဆိုတော့ဒီရေဘေးအတွက်ကိုတော်တော်လေးလဲဒီနေ့ကတော်တော်လေးလဲဟိုပြင်းပြင်းထန်ထန်ပေါ့နော်တကယ်လဲပျက်စီးဆုံးရှုံးမှုတွေလည်းများတယ်ရေရဲ့ရာခိုင်နှုန်းပျက်စီးတဲ့ရာခိုင်နှုန်းလည်းတော်တော်များတယ်ဆိုတော့ပြန်လည်ထူထောင်ရေးအတွက်မဖြစ်မနေပေါ့နော်ကျွန်တော်တို့ငွေကြေးအမြောက်အများကျွန်တော်လိုအပ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီမှာလူဖို့အတွက်ကိုဆုံးဖြတ်လိုက်တယ်ခံစားရတာကတော့အကုန်လုံးမိသားစုတွေနဲ့ထပ်တူထပ်မြပါပဲအဲကျွန်တော်တို့ဒီပြည်သူတိုင်းသားညီကိုမောင်နှမတွေဆိုတာကတော့ဒီဒီလိုမျိုးညီကိုမောင်နှမပေါ့နော်ကိုယ့်ရဲ့တွေ့ချင်းတားချင်းတွေလိုပဲဒုက္ခရောက်နေတယ်လို့ပဲကျွန်တော်ခံစားရပါတယ်တလခွဲနှစ်လအတွင်းမှာတော့အမြန်ဆုံးတော့စီစဉ်နေကြမှာတော်တော်ပြင်ဆင်ရမှာပေါ့ခုမှကျွန်တော်တို့တွေ့တာတစ်ချိန်ပဲရှိသေးတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဟိုဟိုရေဘေးဖြစ်နေတဲ့အချိန်မှာလည်းအဲ့လိုစေဘေးတွေလည်းရှိတယ်ပေါ့နော်ဆိုတော့မျိုးစုံပေါ့ဆိုတော့ရေဘေးစေဘေးတွေဖြစ်နေကြတဲ့အပေါ်မှာအခုလိုမျိုးပြည်သူတွေပေါ့နော်ဒီလိုမျိုးရေဘေးစေဘေးကနေအများဆုံးလွတ်မြောက်ပါစေဖြစ်ပေါ်နေတဲ့ဒီရေဘေးစေဘေးတွေလည်းအများဆုံးပပျောက်သွားနိုင်ပါစေလို့လည်းဆုတောင်းပေးပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့လည်းလူပညာအလုပ်ကိုလုပ်ရင်းနဲ့ပြည်သူတွေရဲ့ခက်ခဲမှုတွေကိုကျွန်တော်တို့တတ်နိုင်ဆုံးပေါ့နော်ကျွန်တော်တို့ဘက်ကလည်းအများဆုံးဟိုဒီဖြည့်ဆည်းပေးနိုင်အောင်လို့စူးစမ်းနေကြပါတယ်လို့ပြောချင်ပါတယ်